စကောင်စီရဲ့ကျမ်းဘက်ဖန်းစီမှုကိုခံထားရတဲ့88မျိုးဆက်ငင်းငယ်ရင်းနဲ့ပွင့်လင်းလူအဖွဲ့စီရဲ့ခေါင်းဆောင်တအုပ်ဖြစ်သူကိုချင်းမီဟာဦးကောင်းပြင်းထန်တန်ရရရှိထားပြီးစိုးရင်ရတဲ့အခြေအနေမှာရှိနေတယ်လို့သူ့ရဲ့ဇနီးဖြစ်သူမန္တီလာသိန်းကပြောပါတယ်။လက်တလုံးမှာ88မျိုးဆက်ကျောင်းသားခေါင်းဆောင်ဟောင်းကိုချင်းမီဟာမင်္ဂလာရုံစစ်ဆေးရုံအထူးကျမ်းဘက်ကုသဆောင်မှာအရေးပေါ်
ဒီမဆက်တဲ့နေမှာကိုမောင်ကတောင်းနေအချိန်ရတယ်။အဲ့လိုစပြီးတော့ဖြစ်ပေါ်လာတဲ့အကြောင်းကြောင့်အားလုံးကဖြစ်ပေါ်စီမှာတော်တော်များများရှိတယ်။အခုဆိုလို့ရှိရင်ဒီအသက်အန္တရာယ်ပြည်ရတဲ့အလို့ထားမှာအဒီဘက်အပိုင်းကြားရတော့အဲ့တော့ဖြစ်ပေါ်လာတဲ့ဒီတစ်ခုချင်းဒီကြားကဖြစ်ပေါ်စီမှာတော်တော်ရှိတယ်ဒီလိုတောင်းယူရမယ်။အောက်တိုဘာ23ရက်ညပိုင်းကရန်ကုန်တိုင်းမြောက်တကုံမြို့နယ်ပင်လုံအင်အားမှာရှိနေတဲ့ကိုချင်းမီကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအင်အားသုံးပြီးဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်။အောက်တိုဘာ24ရက်နနက်3နာရီခွဲခန့်ကလည်းမြောက်တကုံမြို့နယ်ပင်လုံနှင်းစီအင်အားထဲမှာပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးပစ်ခတ်မှုကြောင့်ပင်လုံစေးုံအဆောက်အဦကိုတနက်ကြီးထိမှန်မှုတွေလည်းရှိခဲ့တယ်လို့အခင်းဖြစ်ပွားရာအနီးပတ်ဝန်းကျင်ကဒေသခံတွေကဆိုပါတယ်။အခုကတော့ကိုကြီးမိဖန်ခဲ့ထီတယ်ပေါ့နော်အဲ့မတိုင်ခင်လည်းမအားလို့ဟိုချစ်ခင်လေးစားရတဲ့ဒီ generation set တွေချစ်ခင်လေးစားရတဲ့ရဲဘော်တွေအကုန်လုံးအာချစ်ခင်လေးစားကျောင်းသားသမက္ခတွေအားလုံးပေါ့နော်အကုန်လုံးပုံစံမျိုးစုံနဲ့နေရာပေါင်းစုံမှာအာဖန်ဆီးခံရတာတွေရှိတယ်သိဆုံးရတာတွေရှိတယ်အဲ့တော့အဲ့ဒီဟာတွေကိုမအားလို့ခေါင်းအဖြစ်ပြောင်းပြီးတော့ဒီဆရာနာရှင်ပြုတ်ကြဖို့အမအားလို့ဆက်ပြီးအလုပ်လုပ်တော့မှာပဲအာပို့ပြီးတော့ဒီလိုမျိုးတွေအခက်ခဲတွေအကျက်တဲတွေနာကျင်မှုတွေကြုံရတယ်အမအားလို့အလုပ်ကိုပို့ပြီးတော့စူးစမ်းပြီးဒီအနာရှင်ပြုတ်ကြအောင်တော့အမအားလို့လုပ်ဆောင်သွားဖို့ဟိုစိတ်ပိုင်းဖြတ်ထားပါတယ်ကိုဂျီမီယာစစ်တပ်ကအနာသိမ်းပြီးနောက်ရန်ကုန်မြို့ထဲကနေရာအချို့မှာပြောင်းရွှေ့နေထိုင်အခုလိုဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်1988ခုနှစ်ရှစ်လေးလုံးဒီမိုကရေစီအရေးတော်ပုံမှာထင်ရှားခဲ့တဲ့ကျောင်းသားကောင်းဆောင်တဦးဖြစ်တဲ့ကိုကျင်းမီဟာနိုင်ငံရေးလှုပ်ရှားမှုတွေကြောင့်နှစ်ရှည်ထောင်ဒဏ်ကြာခံခဲ့ရသူလည်းဖြစ်ပါတယ်ကျွန်တော်ဖြိုးလွင်အောင်ပါ